เอ๊ะอะไรโหโคนาดอเนี่ยไม่เป็นนาจริงตะบะเนี่ยโคนาဆိုတာကတကယ်နာတာလို့ဆိုတာကိုဒီကနာကိုကြည့်ဖြည့်လိုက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 ်တပည့်ရအဲ့ဒီဖြည့်လိုက်ကိုဉာဏ်ကြည့်လိုက်တဲ့အခါကျတော့ဘိုးရဲကိုကတော့ခဏခဏသိနေသိကသိတာကိုပဲသိတယ်လို့သိသေးတာကအိဋ္ဌကလို့သိဒုက္ခသစ္စာလို့သိတော့သိတော့ကသိတာနာလေးအဲ့ဒီဥပါဒနာရှိတာကတော့ကိုနာတော့လဲသိမနာလဲလို့ကျင်းလားဥပါဒနာလို့ကတော့ကိုနာတော့သိတာပေါ့ကျင်းပါဒါဟောတာကရကြဲတဲ့ဥစ္စာကိုနာတော့လဲသိမနာခြင်းနဲ့ဒုရဥစ္စာကရုပ်ကြည်ဒီရုပ်ပေါက်ပြန်ကြည်ရှိတယ်ပေါက်ပေါက်ပြန်ကြည်ရဲ့ဒီလိုဒီနာဖြစ်တဲ့ဉာဏ်ကိုရုပ်ပြန်ကြည်ရှိတယ်ရုပ်ကြည်ဖြစ်လို့ရှိတယ်ပညာလေးကဖြစ်ရှိနေပြန်အဲ့ဒီလိုဆိုတော့စိတ်ကနာလေးသာသာကပညာမဲ့စိတ်ကနာတဲ့စိတ်မှာမှားသိတဲ့စိတ်မှားပြီးတော့နာလေးမှားသိတဲ့စိတ်ကတော့နာမပြရလေပြန်ဒါကနာပြတ်ပြရလေပြန်ကဒီလိုဒါကဟုတ်လားအဲ့ဒါကတော့ဘိုးတဲ့ဒိဋ္ဌိကျွဲနေတဲ့အတွက်ဒုက္ခသစ္စာအနိစ္စတရားငါလို့ပြီးတဲ့အတွက်ကိုနာတော့သိမ့်တာပြန်လားဒုက္ခသစ္စာငါလို့ပြီးတဲ့အတွက်ဘာလဲအဲ့ဒုက္ခသစ္စာဒုက္ခသာအနိစ္စလည်းကဒုက္ခသစ္စာလည်းကဥပါဝံဖြစ်ကြည့်ဘောဝရုပ်ပြည့်စစ်ပြည့်ချင်းတစ်ဖက်ဖြတ်ပြန်နဲ့ပြည့်စင်နေကြဝေနာရယ်ရေပေါ်လိုက်ပြောလိုက်စိတ်ကလေးတွေအောင်ပေါ်လိုက်ပြောလိုက်နေရာရဲ့ဉာဏ်နဲ့ကြည့်ကြည့်ဒီကာလမျိုးစိတ်ကတောင်းကောင်းနေဟောသူတော်နဲ့သူဖြစ်နေကြတာပြည့်ပြည့်နေလိုက်တာဟောခန္ဓာဘောဝဒီတိုင်းကိုပြန်ခန္ဓာဘောဝဒီတိုင်းခန္ဓာဘောဒီတိုင်းနဲ့လို့ပြောဒုက္ခသစ္စာလို့မသိရဘူးဗျာ။အဲဒီတေကဒုက္ခသစ္စာ။ကိုမနာလာကအဲဒီတေကိုနာလာကအဲကိုမနာလာကဒုက္ခသစ္စာနဲ့မဂ္ဂသစ္စာ။ယိမိဗရဒါကြပါဟော။ကိုနာကလည်းသိမနာကြည့်ဟဲ့ပြန်ပေါ့ပြန်ဆိုတာဥပမာရှိတယ်ဘုရားကလည်းဖြစ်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 ပြန်နေဘယ်တော့မှရမှာမဟုတ်ဘူးနောက်ဆုံးအချိန်လေးကျတော့ခေါင်းထဲဝင်သွားတာပဲဒီခေါင်းထဲဝင်သွားတဲ့အခုဘောနဲ့သူဖြစ်တာပဲသူဒီကလာဩဒီတိုင်းနဲ့ခန္ဓာသဘောပဲဒုက္ခသစ္စာမျိုးဒုက္ခသစ္စာပြောတာပဲဆိုတော့ဘုနာတော်လည်းသိနေတယ်အဲ့ဒါကဥပမာလို့ကိုယ်နာလို့စိတ်နာတာကသံဃာကြီးနဲ့လုံးသဘောကျကိုယ်နာတော့စိတ်နာတာကကိုယ်နာတော့လည်းစိတ်မနာတာကခီးဆုံးတဲ့ပုဂ္ဂိုလ်ကြီးအလုံးသဘောဟုတ်သေးချာမှတ်ပါ